ဒီကိစ္စလှုပ်ယူလို့ရတဲ့ကိစ္စမဟုတ်လေကိုဝါသနာပါပေမဲ့သူတို့လှုပ်ချင်မှဖြစ်တာဟုတ်သူတို့အလိုလျောက်ဟိုနေရာစူးစမ်းပြီးတော့ဒီသချင်းအလုပ်လုပ်တယ်ဆိုဟိုအနေနဲ့ဟိုပြောမပြတတ်အောင်ဝမ်းသာပါတယ်နောက်ပြီးတော့တချို့ဟိုဦးကတော့ဟိုဒီအလုပ်ကိုလုံမှာတော့မလုံမှာတော့အဲ့မရှိပါဘူး။အဲသူတို့ဘာသာပဲသူတို့နှစ်ယောက်ကဟိုအော်တိုမက်တစ်စိတ်ပါလာတာပေါ့။အဲ့တော့ဘိုးကထိုင်ကြည့်ပြီးဒီဖြစ်နေရတော့ဘိုးကမပန့်ဘိုးကပါဘူး။သူတို့နှစ်ယောက်လုံးကအရန်တက်ကြွား။ဒီအလုပ်ပဲသူတို့စောင့်ချလုပ်မဲ့သဘောရှိပါတယ်။ဟော။ဒါကလည်းသူဆောင်ဝင်အလုပ်လဲမလုပ်တော့တလောက်ရှိနေပါပဲ။ခုခုကတော့သူကျောင်းတစ်ဖက်ပေါ့။ Music School တစ်ဖက်ပင်တစ်ဖက်စူးစမ်းနေကြတော့သူလည်းဒုတိယခွေထွက်ဖို့အတွက်ပြင်ဆင်နေရတဲ့အထင်ပါကပူကအခုစနေနေ့စနေည2019ကထွက်ထားပြီးတော့တစ်နှစ်ကျော်လာပြီပေါ့အခုအဲ recording ဝင်နေတယ် recording ဝင်တာကအခုအချင်းနှစ်ပုတ်ပေါ့ကိုယ်တိုင်ရေးတာတပုတ်ရယ်ကြားပေါက်ရေးတာတပုတ်ရယ်ကိုတမီးကသူတီးကျင်တယ်ဆိုတာတမီးတို့ဟာနေအန်သာဇန်းဇန်းနှစ်ပုတ်တီးရယ်အဲ့ဒါလေးကိုဖြတ်လို့မပြီးသေးဘူးပြီးရင် Emperor နဲ့တီးစရာသချင်းတွေရှိရယ်ကိုစော်မျိုးနဲ့ arrange လုပ်ရမယ်နောက်ပြီးတော့အောင်လာတပုတ်ရေးပေးထားတယ်ကြားပေါက်ကတော့အများရေးပေးထားနောက်ကိုပါကိုရေးတာတွေစုနေတယ်ကိုconcert နဲ့တော့ဟို recording ပဲလဲတတ်တော့ကတော့ဟိုတကြံပြီးတော့ပွဲနည်းနည်းနေသွားပြီအဲ့တော့ဟိုအခုလောလောဆယ်တော့ပါအောင်အာယုံဆိုင်နေလဲဆိုကြာပေါ့တို့ one band show ရှိရလေဇူလိုင်မှာနဲ့တွေ့အဲ့ဒီမှာအဖေကိုတပုတ်ဝင်ဆိုခိုင်းတာအဲ့လေးကိုတချင်စဉ်းစားနေတယ်အဲ့ဒါဝင်ကူညီဆိုဖို့နောက်ပြီးတော့အဲသူတို့ရှိုးကူညီဖို့ပေါ့အပိရပိတောအမပိရပိတောအားလုံးကျေးဇူးတင်ပါတယ်အတိမတ်ပြုတယ်ဆိုတော့ဦးရောဦးသာဦးသမီးရော၃ယောက်လုံးဟိုကျေးဇူးကြရတယ်ဆိုတော့အားလုံးကျေးဇူးတင်ပါတယ်